一千年的，一千年的，我都搞定呀。 阿都咪不老嘞，阿都咪不老嘞，别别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 
ပူရဲ့အဲ့လိုပဲမိပါပါဘယ်လိုလဲယူရအမလို့မလို့ဘူးဟုတ်တယ်ဟုတ်တယ်ဟုတ်တယ်မိပါပါငါသမီးကိုပြောတာငါသမီးလုပ်တယ်လားမမေးလားမမေးရတယ်ဟဲ့လားမပေးဘူးလားငါသမီးဟဲ့လားချွေးလေးမပေးတာလားမမေးရဟဲ့လားဟမ်ဟုတ်လားမေးဒရီယာဝပြန်ပြီအဒရီယာဝပြန်ပြီအိုးဘယ်လိုလုပ်လဲဘယ်လိုလုပ်လဲအေးပါဘယ်လိုလုပ်လဲငါသမီးဟေးအေးဘယ်လိုလုပ်လဲအေးပါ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 အေးမနေ့ကအေးမနေ့ကဖေဖေရိုက်မယ်မမေကိုဖေဖေရိုက်မယ်နော်နော်အေးရိုက်မယ်ဖေဖေရိုက်မယ်အားလုံးစိုင်းလို့မဆုံးဘူးအေးဟုတ်ပါကူကအေးတိုင်လို့မဆုံးတော့ဘူးလားကူကပြောတယ်အော်နော်နော်နော်လားနော်နော်လားအေးနော်နော်နောင်းနေတာမမေကမပေးဘူးလားအော်အေးအေးအတမီးရောမမီးရောဟာလားတော့မပေးခလားဟုတ်လား